အားလုံးပဲမင်္ဂလာပါ UK MSTA Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Beat တဲ့အားလုံးပဲမင်္ဂလာပါဒါ Real Madrid အသင်းရဲ့နီးပြ Carlo Ancelotti ကတော့ဒါသူတို့အသင်းရဲ့တိုက်စစ်ပိုင်းတူအနာဂတ်မှာပို့ပြီးတော့အားကိုးရမယ့်တိုက်စစ်မှုတစ်ယောက်ကိုစတင်ရှာဖွေနေပြီဖြစ်ပါတယ်အထူးသဖြင့်အသက်လည်းငယ်ရွယ်မယ်နောက်တစ်ခုကအသင်းတွက်လည်းအားကိုးရမယ့်လူငယ်တိုက်စစ်မှုတစ်ယောက်ကိုစတင်ရှာဖွေနေတဲ့အချိန်Madrid အသင်းကအခုလောလောဆယ်မှာ Chelsea အသင်းရဲ့တိုက်စစ်မှု Kai Havertz ကိုစိတ်ဝင်စားနေရပါ Chelsea အသင်းကဒီနှစ်နွေရာသီမှာကစားသမားတွေများစွာထုတ်သွားဖို့ပြင်ဆင်နေတဲ့အချိန် Carlo Ancelotti ကသူတို့အနေနဲ့တိုက်စစ်မှုတစ်ယောက်ကိုရှာဖွေနေပြီးတော့ Kai Havertz ကိုအဓိကသဘောကျတယ်အရင်က Tottenham ရဲ့တိုက်စစ်မှုဖြစ်တဲ့ Richarlison ကိုသဘောကျပေမဲ့ Spurs အသင်းကဒီနှစ်နွေရာသီကမှဒါသူတို့အတွက်တစ်နှစ်ပဲရှိသေးတဲ့အချိန်မှာသူတို့ရဲ့တိုက်စစ်မှုကိုရောင်းချလို့ချင်းအစီအစဉ်မရှိတဲ့အတွက်ကြောင့် Spurs ရဲ့တိုက်စစ်မှုအတွက်နောက်ထပ်တိုက်စစ်မှုတွေကိုပြင်ပထားတယ်။ Erling Haaland တို့ Kylian Mbappé တို့လိုကစားသမားတွေကိုတော့2024နွေရာသီမှာသူတို့ဘက်ကပြင်ဆင်ခေါ်ယူသွားမယ့်အခြေအနေရှိတဲ့အတွက်တကယ်လို့များ Karim Benzema ကအခုလောလောဆယ်မှာတော့ report တွေရတရားသည်ဆက်နေမယ်ဆိုထားပေမဲ့လေဒီတစ်ပတ်လာလီဂါပွဲစဉ်တွေအပြီးမှပဲဘန်ဇီးမားရှိကတိကျတေချာတဲ့အဖြစ်တစ်ခုကိုရနိုင်ပွဲရှိတယ်ဆိုတော့ကာလိုအန်ချီလိုတီနဲ့ရယ်မက်ဒရစ်ကချက်ဆီသင်းရဲ့တိုက်စစ်မှုခိုင်ဟာဗတ်ကိုလိုချင်တယ်ချက်ဆီကသူ့ကိုဘိုင်ယာလီဗာကူဆင်ကခေါ်တုန်းကပေါင်82တန်းထိပေးခဲ့ရတာဖြစ်တယ်ဒါပေမဲ့ရယ်မက်ဒရစ်လိုချင်တဲ့အချိန်မှာမက်ဒရစ်အသင်းနေနဲ့ချက်ဆီရဲ့တိုက်စစ်မှုကိုလိုချင်ရင်ထိုက်တဲ့နဲ့ပြောင်းရွှေ့ခြင်းမျိုးအပြင်ချက်ဆီဘက်ကသူတို့ပေးရတဲ့လေဗာကူဆင်ကိုပေးရတဲ့ပြောင်းရွှေ့ခြင်းထက်ပိုမိုများပြားတဲ့ခြေကိုလိုချင်တယ်ချက်ဆီဘက်ကရှင်းတယ်ခိုင်ဟာဗတ်ဟာရောက်ထုတ်မဲ့ကစားသမားတွေစင်းထဲမှာပါဝင်သူတစ်ယောက်ဖြစ်တယ်မော်ရီစီယိုပိုချက်တီနိုဆက်ပြီးတော့ထိန်းထားနိုင်ပွဲရှိသလိုတကယ်လို့မြင်မာတဲ့ပြောင်းရွှေ့ခြင်းရရင်လည်းရောက်နိုင်မဲ့အထည်ထည့်ထားတဲ့သူတစ်ယောက်ဖြစ်တယ်ချက်ဆီကိုယ်တိုင်က FFP rules ရဲ့အနေထားကြောင့်ကစားသမားတွေကိုရောင်းထုတ်ဖို့ပြင်ဆင်နေတဲ့အချိန်မှာ Matthew Kovacic တို့ Mason Mount တို့လိုကစားသမားတွေကိုသူတို့ဘက်ကရောင်းထုတ်မိတဲ့အနေအထားမှာတစ်ဖက်မှာ Kai Havertz ကလည်းတယောက်အပါဝင်ဖြစ်တယ် Real Madrid အသင်းကဘန်ဇီမာရှိတာမရှိတာထက်အနာဂတ်မှာလည်းရည်ရှိပလန်တွက်လိုချင်တယ်ဆိုတော့ပြောင်းရွှေ့ခြင်းကတော့ Chelsea ပေးခဲ့တဲ့အရင်ပြောင်းရွှေ့ခြင်း Liverpool ကိုပေးရတဲ့ပြောင်းရွှေ့ခြင်းပေါင်82တန်းထပ်ပိုများတဲ့ခြေဒါအိုချီချီအဖြစ် Kai Havertz ကိုတည်းကလည်းအသက်ငယ်သေးတဲ့အချိန်ဒါသူ့ရဲ့အနေထားရအ ਨੇ ဆုံးတော့ပြောင်းရွှေ့ခြင်းဟာတန်း80နဲ့တရားကြားလောက်ရှိသွားနိုင်တယ်ဆိုတော့ Chelsea ပြည်သက်တွေနဲ့ Harvard လူကစားမမျိုးကိုတန်းတိ80တန်း100ပဝင်းချင်းဆိုရင်လက်ခံနိုင်လောက်ခေါ်နိုင်ပါ့မလားအခုခေတ်ကလည်းတုံတုံကစားမတယောက်ဆိုတာနဲ့တန်း100ဆိုတာကြီးပဲတတ်မှတ်နေတဲ့ခေတ်မှာ Chelsea ရဲ့တိုက်စစ်မှုကို Real Madrid ခေါ်မယ်ဆိုရင်ရောအဲ့လောက်ထိပေးရနိုင်လား Chelsea ကရော Harvard ကိုထုတ်မယ်ဆိုရင်ဘယ်သူကိုပြန်ခေါ်ဖို့စီစဉ်ထားလဲဒါမှမဟုတ်ရှင်ရိုမဲလိုလူကာကူကိုပဲပြန်သုံးဖို့စဉ်းစားထားလားဒါမှမဟုတ်ရှင်ယင်းအခြားတိုက်စစ်မှုတွေကိုသူတို့ဘက်ကတာဂက်ထားနေလားတချို့ report တွေမှာ Chelsea က Hurricane တို့ Osimhen တို့လူကစားသမားတွေကိုလိုချင်နေသေးဖြစ်တဲ့အတွက်အဲ့ငွေရဖို့အတွက်သူတို့ကစားသမားတွေကိုရှင်းထုတ်မယ်လို့ဆိုထားတဲ့အတွက် Real Madrid က Kai Havertz ကိုလိုချင်တဲ့အတွက်မြန်မာတဲ့ပြောင်းရွှေ့ချေးပေးရင်Chelsea ဘက်ကရောင်းထုတ်သွားမှာဖြစ်တယ်လို့နမေဂျိုအာကစားဂျာနယ်လစ် Fabrizio Romano မှာဖော်ပြထားပါတယ်။ကဲပြည်သက်တွေဘယ်လိုမြင်ကြလဲ။ပေါင်တန်း80နဲ့အထက်တော့အ ਨੇ ဆုံးပေးရပွဲရှိပြီးတော့ maybe တန်းတရာလည်းဖြစ်သွားနိုင်တယ်။ဒါကိုမတ်မှာပြည်သက်တွေဘယ်လိုမြင်ကြလဲ။ကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါ။အားလုံးကျေးဇူးတင်ပါတယ်။